fresh to the max ကောင်းဆုံးဂျင်ဆင်ပါဝင်တဲ့ Prince Genuine အသစ်ကဖိန်ဖရီဖြစ်လို့ကျန်းမာရေးနဲ့ညီညွတ်စေတောက်ကြည့်လိုက်ပါ Prince Genuine အသစ်လည်းပဲရုပ်သံကိုကြည့်ရှုနေကြပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ရိုက်ကွင်းပေါ်မှာအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီတစ်ပတ်ရိုက်ကွင်းပေါ်မှာအစီအစဉ်မှာဆလို့ရှင်တော့ဒရိုက်တာတို့ကိုကိုရိုက်ကိုပေါ်ပေါ်ထားပြီးတော့တရုတ်ဆောင်အောင်မြင်မြဲတရုတ်ဆောင်ပိုင်ဖြိုးသူတို့အဓိကပါဝင်တရုတ်ဆောင်ထဲကကြတဲ့အဖျားတစ်ထောက်ဆိုတဲ့ရုပ်သံဇာတ်လမ်းတွေနောက်ွက်ကရိုက်ကွင်းပုံရင်ဒီကိုတင်ဆက်ပေးတော့မှာဖြစ်ပါရစေ။ပရိသတ်များဆက်လက်ကြည့်ရှုအားပေးဖို့တော့ဖိတ်ခေါ်လိုက်ပါရစေဗျာ။ဒီစကားကကျွန်တော်တို့အခု MRGV နဲ့နောက်ဒီ SFCG ဒီ Search for Common Group ပေါ့နော်သူတို့ဖွဲ့နဲ့ပေါင်းပြီးတော့ကျွန်တော်တို့ကဒီ lesson lesson ရဲ့အောက်မှာကျွန်တော်တို့ကဒီလူငယ်တွေနောက်ပြီးတော့ဒီမတူကွဲပြားမှုတွေဘာသာမတူမှုတွေအဲ့ဒါတွေအကုန်လုံးကျွန်တော်တို့တပေါင်းစည်းရဖြစ်အောင်လူမှုပေါင်းစည်းဆက်ဆံမှုတစ်ခုဖြစ်အောင်ကျွန်တော်တို့ကရိုက်ကူးတင်ဆက်ထားတဲ့ဇာတ်လမ်းလေးဖြစ်ပါတယ်အခုကတော့ကျွန်တော်social network ပေါ့နော် social network ကိုဒီ Facebook တို့ပါတုံးတာတလွဲတုံးမိတာရယ်နောက်ပြီးတော့ Muse Sewa နောက်ပြီးတော့လူငယ်တွေပေါင်းစည်းဆက်ဆံတဲ့ခါကြလို့ရှင်ဟိုမတူပွဲပြားပေါင်းစည်းဆက်ဆံတဲ့ခါကြလို့ရှင်ဘလို team work ပြီးဖြစ်သွားမလဲအဲ့ဒါလေးတွေကိုပေါင်းစည်းဆက်ဆံပေးထားတော့ဒီကမှကြတော့သူကဟိုပင်လောင်းမျိုးอ่ะပေါ့เนาะកောင်းပါလေရက်ွက်ထဲမှာလို့အေးစစ်စစ်သူတို့မိသားစုကခမောက်လုပ်ငန်းလုပ်တယ်ပေါ့เนาะအဲ့မှာမိဘလုပ်ငန်းမှာဝင်ကူတယ်အဲ့မှာကိုချစ်သူကနောက်ကြတော့မူရင်းစီဆွဲသွားတဲ့ခါကြတော့ဒုက္ခတွေရောက်ပေါ့เนาะသူစီကပတ်စံနေခဏခဏတောင်းအဲ့လို character လေးပါဟုတ်ဒီဇာကမှကျမကဒီမင်းသမီးတူရဲ့ရမုံဖူးရဲ့အမေဒေါ်လေးနွယ်နေရနေပါဘူးပြီးတော့ပါဝင်တယောက်ဆောင်လာတာပါရှင့်အမေအဲ့ဒီကောညနာလည်းမကောင်းပါလားဘယ်လိုပြောပြပါဦးသမီးရဲ့မောင်းဖြစ်ပါလေဘယ်လိုသမီးอ่ะအမေကတတ်ဆိုင်ကြည့်လို့မကြားဘူးပါဦးအေးဒီစမ်းသမီးอ่ะအဲ့ပတ်စံထိုးကောင်းဘာလို့မလို့တော့ကိုတို့တော့သမီးဘာတွေဖြစ်နေတာလဲအမေတို့လည်းလीသမီးကိုစိတ်ပြေဆုံးဆုံးထားထားတာပါလေခုဘာဖြစ်နေလဲသမီးရဲ့ဟေးမမမဖြစ်လဲပြီးတာပါပဲကဲကဲကဲအမေသွားလိုက်အောင်မယ်နော်ပရိသတ်များခင်ဗျာအခုတင်ဆက်ပေးခဲ့တာကတော့ဒရိုက်တာသတို့ကိုကိုရိုက်ကူပုံဖော်ထားတဲ့အဖျားတစ်ထောက်ဆိုတဲ့ရုပ်သံဇာတ်လမ်းတွေနောက်ွက်ကရိုက်ကွင်းပုံရင်ဒီကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်လာမယ့်ရိုက်ကွင်းပုံမှာအစီအစဉ်မှာဆိုလို့ရှိရင်လည်းအခုလိုမျိုးပဲစိတ်ဝင်စားဖို့ကောင်းတဲ့ရိုက်ကွင်းပုံရင်ဒီကိုတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်ဆက်မကြည့်ရှုဖို့တော့ပြောကြလိုက်ပါတယ်။ကြည့်ရှုခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရယ်ဗျာ။ Fresh to the Max ကောင်းဆုံးဂျင်ဆင်ပါဝင်တဲ့ Prince Genuine အသစ်ကဖိန် free ဖြစ်လို့ကျန်းမာရေးနဲ့ညီညွတ်စေတယ်။တောက်ကြည့်လိုက်ပါ Prince Genuine အသစ်